မျက်နှာကို Dodge အံပန်းအသုံးပြုပြီးဘယ်လိုမျိုးလှပအောင်ခြေသားရမလဲဆိုတာကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။မျက်နှာကို Dodge အံပန်းအသုံးပြုပြီးလှပအောင်ခြေသားဖို့အတွက်အရင်ဆုံး window ကိုတစ်ချက်နှိပ်ပါ။ property ကိုတစ်ချက်နှိပ်ပါ။ဒါဆိုရင် property ဖတ်နဲ့ပေါ်လာမည်။ပြီးရင် layer ကို select ပေးပါ။ Ctrl J ကိုနှိပ်ပါ။ layer သစ်ပေါ်လာရင်အဲ layer ကို select ပေးပါ။ layer adjustment ကိုတစ်ချက်နှိပ်ပါ။ curve ကိုနှိပ်ပါ။ blending မှုမှာ multiply ကိုရွေးပါ layer mask ကိုတစ်ချက်နှိပ်ပါ Ctrl I ကိုနှိပ်ပါပြီးရင် layer adjustment ကိုတစ်ချက်ထပ်နှိပ်ပါ curve ကိုနှိပ်ပါ blending မှုမှာ screen ကိုရွေးပါ layer mask ကိုတစ်ချက်နှိပ်ပါ Ctrl I ကိုနှိပ်ပါပြီးရင်အပေါ်ဆုံး layer mask ကို dot လို့နာမည်ပေးပါကြံ layer mask တစ်ခုကိုတော့ ban လို့နာမည်ပေးပါပြီးရင် toolbox တဲက brush tool ကိုနှိပ်ပါ ban layer mask ကိုတစ်ချက်နှိပ်ပါ layer mask အရောင်ဒီအမဲရောင်ဆိုရင် color ဘောက်မှာအဖြူရောင်ကိုရွေးပြီး OK နှိပ်ပါhardness ကို 0 ပေးပါပြီးရင် brush size ကိုလိုအပ်သလောက်ချိန်ညှိပါပြီးရင် Control Space ပါနှိပ်ထားပြီးလက်ကလေးတစ်ချက်ချင်းစီနှိပ်ပြီး zoom in လုပ်ပါပြီးရင်မျက်နှာပေါ်မှာ brush tool နဲ့ဆွဲပြထားသည့်အတိုင်းခြေသားပေးပါနှာခေါင်းကို brush tool နဲ့ဆွဲတဲ့အခါမှာရှေ့ဖိနှိပ်ထားပြီးဆွဲပေးပါပြီးပြီဆိုရင် dot layer mask ကို select ပေးပါမေးစင်းနဲ့နှာခမ်းပေါ်မှာခြေသားပေးပါပြီးရင်နှာခေါင်းပေါ်မှာတစ်ချက်နှိပ်ပါအရှိဖိနှိပ်ထားပြီးနှာခေါင်းထိပ်မှာတစ်ချက်နှိပ်ပါဒါဆိုမြင်တမ်းပေါ်သွားပြီနဖူးကိုလည်းထိုနည်းတူစွာလိုက်လုပ်ပေးပါပြီးရင်ပါးနှစ်ဖက်မှာဝိုင်ပုံစံလေးဆွဲပေးပါပြီးရင် dot layer mask ကိုတစ်ချက်နှိပ်ပါ property ကိုနှိပ်ပါ feather ကို 85 ပေးပါပြီးရင် ban layer mask ကိုတစ်ချက်နှိပ်ပါ feather ကို 85 ပေးပါဒါဆိုရင်တမူထူးခြားပြီးလှပသောမျက်နှာကိုမြင်တွေ့ရမှာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်